အားလုံးကမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်တတ်တဲ့အားလုံးပါပါ Mikel Arteta ရဲ့ Arsenal သင်ကတော့သူ့ရဲ့အိမ်ပွဲမှာပဲနိုင်ပွဲရတယ်ဗျလေ Wolverhampton ကနှစ်ဂိုးတကူနဲ့နိုင်သွားတဲ့ပွဲမှာ Arsenal ရဲ့ခြေစွမ်းနဲ့ပတ်သက်လို့ကျွန်တော်အားရတဲ့အချက်တွေကိုအားမရတဲ့အချက်တွေဆိုနံပါတ်1အချက်ကတော့ညာဒီနေ့ပွဲမှာ Arsenal နေရာမှာ Manchester City လို့အသင်းမျိုး Liverpool ဆိုရင်တေးကြရပြဒီပွဲဟာ3-4လုံးပြတ်ပြီးတော့ဆွဆွစီစီမိနစ်60လောက်မှာကစားမရင်အားပေးပြီးတော့ပွဲကိုအဆုံးသတ်ပြီးတော့ relax လုပ်ရမယ်ပွဲမျိုးဒါပေမဲ့ Mikel Arteta အသင်းကအစိုးကြီးတွေက73မိနစ်တကာ2ဂိုးရပြီးတော့အဲ့2ဂိုးတွေနဲ့ဒီပဲဒီလိုဘောလုံးမှတ်တဲ့ပွဲမှာ2ဂိုးတူရဲ့ရှာလက်ကအရန်ကိုကြောက်ရတယ်။ကိုကထားပါတော့2ဂိုးပြတ်နိုင်နေတဲ့အချိန်မှာမိနစ်60 90လောက်မှာဂိုးတစ်ဂိုးတွင်းလိုက်ပြီးခံရပြီးဆိုရတယ်။လက်ချက်မိနစ်20လောက်ကပရက်ရှာတွေနဲ့ကစားရတယ်။အဲ့ဒါမျိုးကိုမန်စီးတီးဘယ်တော့မှမလုပ်ဘူး။မန်စီးတီးကတတ်နိုင်တဲ့ဂိုးဒီဖရန့်ကိုရအောင်ဖြတ်ပြီးတော့အနည်းဆုံး3လုံးတွင်းတာဒါကြလို့တက်လုံးတွင်းတာရင်တော့မှသူတို့ခံစစ်တာစီဗီအမားတွေလုံးလုံးထားနေတယ်။ဘာကြောင့် Manchester City အောင်လဲဆိုအဓိကအချက်ပဲ။ Manchester City ဒီဘက်နောက်ပိုင်းမှာသူတို့ခံစစ်ကပိုတိုတိုအပားတွေလုံးလုံးထားမရှိတဲ့အချက်ပဲ။ဂိုးကမှဂိုးပဲတစ်ဖက်ကောင်းလို့ဂိုးသွားတာပဲရှိတယ်။ဒါပေမဲ့ Arteta အပြင်ကအဲ့နှစ်ဂိုးသွင်းပြီးတဲ့အချိန်မှာကစားခြင်းတို့လို့မကစားခြင်းတို့လို့နောက်တစ်ခုကတော့ဒါကျွန်တော်တို့အခု Arsenal အသင်းနဲ့ပတ်သက်လို့လေကျွန်တော်က Arsenal ပေးတဲ့တယောက်နေနဲ့ကိုယ့်အသင်းရဲ့တိုက်စစ်ပိုင်းနဲ့ပတ်သက်လို့လေ Arteta ကတော့လာမယ့်နေရာဒီမှာပဲတိုက်စစ်မှုတယောက်ခေါ်မယ်လို့ပြောထားပေမယ့်တကယ်တမ်းကျတော့တိုက်စစ်မှာကျွန်တော်တော်တော်အားနေတယ်ဗျ။ဟိုဂါဘရီယယ်ဂျေဆုကတကယ်ကိုအရေးကြီးမြင့်တဲ့စတရိုက်ကာတယောက်ဖြစ်တာမှန်ပေမဲ့တကယ်ကလင်နီကယ်ဖြစ်တဲ့အပိုင်းမှာကျွန်တော်အားရနေတယ်ဗျ။ဥပမာဖာပို့စ်မှာဟိုတနေ့ကဟာဗက်ကောင်းတိုက်သွားပြီးမျိုးသူကဖာပို့စ်မှာလွတ်လွတ်ကျွတ်ကျွတ်ရတဲ့အခွင့်အရေးတစ်ခါ 1v1 လွတ်ထွက်သွားတဲ့အလုံးကိုအပိုင်ကန်ရတဲ့အလုံးမှာဒါလို့သူမကန်မင်းနဲ့ rice ကိုပေးလိုက်ရင်တော့ဘူးရသွားနိုင်တဲ့အခြေအနေမျိုးမှာ decision by အားနဲ့ဘူးဂူးသွေးတည်ချလာဆိုရင်မတည်ချဘူး။အဲ့ဒါကကျွန်တော်ကာပရီချီဆူရဲ့ပြက်ပလာပဲ။ဂျေဆူကတကူကောင်းဆန်တဲ့အခြေအနေတွေကျွန်တော်မပြောဘူး။ကာပရီချီဆူကြောင့် Arsenal ရဲ့တိုက်စစ်ပိုင်းနဲ့အခြားကစားသမားတွေအားလုံးကောင်းတာမှန်တယ်။ဒါပေမဲ့အခြားပိုင်းတွေကိုကြည့်လို့ရှိရင်ဒါ Arsenal အသင်းကအဲ့တိုက်စစ်ပိုင်းမှာအခွင့်အရေးတုံးချတာပဲ။အခုကကျွန်တော်တို့ကဘာဖြစ်လဲလဲ။ဂိုးရမှုကပခါယိုဆာကာရှီကမကြည့်မာတီအူဒီကာရဲ့ twin goal တခါကျရင်ကာပူရဲ့မာတီနယ်လီလီယန်ကိုချောဆော့ကျွန်တော်တို့ twin နဲ့တောင်ပိုင်းပိုင်းအားကူရတယ်ကြာအခုလောလောဆယ်မှာအခုအေဒီကပြင်းပြနေမှာ၅ခု twin ထားတယ်အဲ၅ခုဆိုရလေသူက hat trick twin ထားတယ်တပွဲပါလို့သူက၅ခုဆိုတော့ Arsenal ကအခုလောလောဆယ်မှာဟိုခုလက်ရှိ Arsenal အသင်းမှာကြီးပြတိုက်စစ်ပိုင်းကကျွန်တော်မဖြစ်မနေခေါ်စေချင်တာဒါပေမဲ့နီးပြခေါ်မဲ့သဘောလည်းမရှိတော့ဘူးသူကိုယ်တိုင်ကလည်း Ivan Toulouse ပါလို့တရားကြတာမှန်ပေမဲ့အခုလောလောဆယ်မှာခေါ်မဲ့အရှိအယောင်မရှိဘူးနေရာဒီမှာဖြစ်နေတယ်အစီအမံဆိုတာလည်း Arsenal ရဲ့ budget ထဲအများကြီးပဲမဖြစ်နိုင်ဘူး။ဆိုတော့ဒီနေ့မှာကျွန်တော်တို့ကကျွန်တော်အမြင်တော့အတိုက်စစ်မှုကိုအခုလက်ရှိကစားမှာနေရာစုံကစားနိုင်တဲ့တိုက်စစ်မှုအတွက်ကိုပဲသဘောချတယ်။ဒါကြောင့်လည်းဖောမာစင်ကိုအထူးထိုးလေးအတန်လို့ Arsenal ပေးတတ်တယ်ကစားမှာလို့ပြောတာ။ Arsenal နေနဲ့ quality တိုက်စစ်မှု pure striker တယောက်ရှိရင်တေချာပေါ့ဒါ champion ဖြစ်နိုင်ဖို့အတွက်အကောင်းဆုံးပြင်ရှိပေမယ့် Arteta မှာဒီတိုက်စစ်မှုမရှိတော့ဟိုနခတ်တရကောင်းတယ်ကဂါဘရီယယ်ဂျေဆုကောင်းတယ်မှာပဲခုနကလိုရတဲ့ clinical ရနိုင်တဲ့ချက်ဥပမာအေဒီရပေါ်တဲ့အလုံးစုညာဂိုးနေရာမှာလို့ကြည့်ကြအောင်လို့အေလီဟာလည်းအဲ့လိုလုပ်လို့ရှင်ဂိုးပိုက်ကိုတန်းလာတယ်ကျွန်တော်ကစားမတွေကဘေးကန်လိုက်တိုင်ကန်လိုက်ဘေးကန်လိုက်တိုင်ကန်လိုက်တိုက်စစ်ပိုင်းအားမရဘူးနောက်ခုကခုနောက်ပိုင်းမှာဇင်ချန်ကိုရဲ့ခံစစ်ပိုင်း defending ပိုင်းကျွန်တော်တို့ပြီးခဲ့တဲ့ Anfield ကိုတွားပြီးတော့ကျွန်တော်တို့ဂိုးနဲ့ဥဆောင်နေတဲ့အချိန်မှာโอ้ทรานก็ตุ๊ปองจ้าเลยก็ทุบตัวไปแล้วมาครอสทาวน์เนี่ยเราโกไปไล่อ่ะเราคว้ําไปสรุปซินเชนโกฮะดิฟเฟนซีฟไปมาอะหุคุณน่ะวูฟาเนเน่กะซ่าได้ประมาณดิฟเฟนซีฟยันปอกไอ้ติเช็คก็เนเน่ตรีทามาซินเชนโกคะคะอะมาเลยเราบอกจินน่ะตูตะลุงอะมาลุงดูดับเบิ้ลไรเออร์ตะคาสิ้นตัวเลยตะคาปฐมาไปมาเลยตูตะคาถัดมาเลยดุริยะไปมาตูอะมาจองฮุบักกะโกต้วนตัวเลยสรุปซินเชนโกกะအဲ့ဆိုတော့တိုက်စစ်ပိုင်းကပြဿနာရှိဘူးဒါပေမဲ့ခံစစ်ပိုင်းနဲ့ပတ်သက်လို့ရှင်ခင်ရစ်ချန်ကိုက suspect ဖြစ်စရာရှိတယ်လို့တူမယာစုကခြေတုံးကန်ရကနားရပြီးဆိုကြောက်ရတယ်အားရစရာကကိုကဇာတိမှရောက်တဲ့အခုလောလောဆယ်ပွဲပုံကစားထားပြီးတော့အမှတ်ဖြတ်ထားတာမှန်ပေမဲ့ကျွန်တော်တို့တိတ်အာမရသည်ကိုတင်ကိုဒီချက်ပူကောင်းနိုင်တဲ့အစင်တန်းမျိုးတကယ်ဆိုရင်ဒီပွဲကဗျာမန်စီးတီးလိုတင်လို့လီဗာပူးဆိုရင် move နဲ့ပွဲကိုဘုတ်ပြက်နေ3-4ခုနဲ့ AC ကျွန်တော်ကခဏ game plan okay ငါတို့3-4ခုလောက်သိပြီးတော့ကောင်းတဲ့ကစားသား4ယောက်5ယောက်လောက်အကုန်လုံးလူ9ယောက်လောက်ဈေးပြီးတော့ AC နားမယ်လေ move နဲ့ပွဲ attack ဒီ Luton Town နဲ့ကမ်းမယ် Villa နဲ့တကယ်အသေးချီကမ်းမယ်ဒီလိုမျိုးထားတာနဲ့နောက်ဆုံးမိနစ် injury time 6မိနစ်မှာကျွန်တော်တို့ကဖျားတာနေတာအသေးတယ်အဲ့ဒါ Arsenal ပဲဘယ်တော့မှလွယ်လွယ်ကူကူနဲ့ easy way မလုပ်အမြဲတမ်း hard way ကိုလုပ်တာဒါကျွန်တော်အမြင်ပေါ့လေ Arsenal ပေးတဲ့တယ်လို့မကြလေ Arteta အသင်းကစားမှုကောင်းတဲ့အသင်းကြီးဟန်ဖြစ်လာတဲ့ထားပါတော့ဒါကျွန်တော်လမ်းစိတ်ကဏ္ဍလို့ပွဲပန်းထားတယ်မှန်တယ်ဒါပေမဲ့ဖြတ်လိုက်ပြီးစောစောစီးဖြတ်ပြီးတော့ AC နားရမယ့်အစားမှာနောက်ဆုံးအချိန်ဒီ
ရေတပတ်မှဖြစ်အောင်လုပ်တာဟာအာဆယ်တင်ပဲဒါအာဆယ်တဲ့ဘောဘယ်လိုမြင်ကြလဲကိုမမောင်ဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်